ပျောက်သွားတယ်ဆိုပြီးမှလိုက်ရှာကြတယ်အချိန်ပေါ့ဒီဓာတ်ပုံကြီးမတွေ့ခင်ကလေးကသူ့ကိုတတ်မဲ့ကောင်းနေတဲ့သူနဲ့ရေးထားတဲ့စာတွေအပြန်အလှန်တွေကလည်းမရှာခင်ကလေးကအကုန်တွေ့ပြီးနေပြီပေါ့နော်တီးပြီးတဲ့မှာဖုန်းကိုရှာတာမဟုတ်ဘူးအလုပ်လုပ်တဲ့ဖုန်းဆိုအချိန်ကြီးအများကြီးပဲသူလည်းစကားပြောတာတွေကအတမင်လုပ်တဲ့ကလေးတွေဖုန်းတိုင်းစီမှာလည်းဝင်နေတာပေါ့အဲ့ညာဖြစ်နေညကသူကအရင်ရက်ကြီးကဆိုတော့အပြင်သွားမယ်ဆိုရင်တူတူလေးကိုမှာခဲ့တယ်ဆိုင်ရကလေးတွေကိုတကားလုံးအောင်ပိတ်ထားပါသူလာခေါ်အဲ့ချောင်းဆောင်လေးဆိုမှာခဲ့တယ်အဲ့ညာဖြစ်နေညကြတော့သူကတကားလေးကိုအသားလေးစိတ်ုံလေးစိတ်ထားသူချင်းပြန်လာခဲ့ပါမယ်ပေါ့အဲ့ဒါမျိုးမှမသွားတယ်စာထဲမှာရေးထားတာမရောက်သေးဘူးလားဘယ်သားရောက်နေပြီလဲဒီမှာလေးနေတော့ဒီမှာဘလူပါကြီးလည်းသူ့ကိုပါခဲ့တယ်ငါဒီနေရာကြီးကလူပြက်တယ်ငါမလာရဲဘူးလာခဲ့အောင်လာခဲ့ပါမမဘာညာဆိုပြီးတော့ညာခေါ်ပြေးကောင်တကောင်အစလေးကတက်ပူကြီးမထားတဲ့ကောင်တကောင်ရေဝင်မကိုတက်ပြီးရင်သူ့စီမှာပါလာတဲ့ဖုံးနေတယ်လူမြန်မာပြည်ပြန်လို့ရတယ်သူ့ကောင်မလေးနဲ့ပြန်တွေ့လို့ရတယ်ရေဝင်မကပါလာပြီးစီလူပြီးတော့ပြန်ရင်သူလမ်းစိတ်ရတယ်ဆိုယူထားတဲ့ကောင်တကောင်တက်တာကောင်အဲ့ဒီကောင်နဲ့အမေသူကမောင်မေးရဲ့သတ္တနာရောက်ကျူဘီယာကောင်းဝင်သေးလားအဲ့ဒါဟိုတယ်ရှိတော့ဘီယာကောင်းဝင်လားဟိုကရောင်းမပေးလိုက်ဘူးရောင်းမပေးလိုက်တော့ဘယ်ကနေကောင်းဝင်လာလဲမသိဘူးဝယ်ပြီးမှအဲ့မောင်မေးတုံးကြီးအဲ့ချမ်းဝစ်ချိန်ကိုဝင်သွားပြီးတုံရောက်သွားတာအလုံးချမ်းဖို့ကောင်လေးကအစရေချက်ရှိဘူးဒီလောက်ကြီးတော့စိတ်ထဲမှာတမျိုးထင်နေကြတော့လေဘီယာဒီပါလေးမှာတခုခုထည့်တိုင်းပြီးဝီဝီဝါပြောင်းလုတ်သွားပြီးမှတလုံးချောင်းကြားတဲ့ကိုရောက်ခေါ်သွားတဲ့သဘောရှိတယ်နေကြီးနေတော့မှဒီချမ်းချိန်ကိုရိုင်းနေဒီတုံးလေးကိုသွားဖို့ခက်တယ်ညာကြီးပါတပည့်ကိစ္စဆိုတွေ့တဲ့နေရာဖြစ်လို့ရတာ